ပြည်ရှင်နဲ့တကားသံဃာတော်ရှိသူများများတရားစွဲမတရားထုတ်ရသည့်ယောဂီတော်သည်များ၏သီလသမာဓိပညာသိက္ခာ300အကျင့်မြတ်ဘုံတော်အာယုပြုပြီးအာယုံတွန်းနေတွန်းချွေဓမ္မတန်ရင်းနှင့်လင်းစင်မင်းလင်းရောင်တနေ့တာလူတန်းမယားဖြော်ပြလို့ဖြင့်တရားပြတတ်ဉာဏ်ချွလန်းလို့လူတန်းဆက်ကပူတော်ကြသည်တရားကြီးလင်းပါရမီရှင်ကုသရှင်များကတော့အသိဉာဏ်မျိုးနဲ့အောင်ကျော်ရွာဥထုံးဝေတော်ထွေးထွေးယောဂီအမရှိဝရဇိန်ကြောက်ခွဲစေဥထုံးတဲ့ကြောင့်ရောင်းဝေနှင့်ဝရဇိန်စီတိုင်းမြန်သားတို့ရဲ့ဒီနေ့အာယုံကနေသာဖြောရီဓမ္မတန်ရင်းနဲ့လက်ပြပြီးလည်းရောင်းတဲ့တာအလိုဖြစ်ပါတယ်သူပြင်မန္တလေးမြို့နှစ်ဖက်မိဘများအမှုသာ၍ဥတုတော်ကျင်စံယောဂီမကိုရွှေမိုးပြည့်အောင်ကြောင်းရဲ့ဂုံဒီမိသားစုတို့ရဲ့ဒီနေ့အာယုဇွန်အလူဖြစ်ပါတယ်သူပြင်ငုံရမြို့ဘုံစိုးရနှင်းဒီလံဥထွန်းရှိအရှင်ရွှေပြည့်ရွှေမိုးပြည့်အောင်ကြောင်းရဲ့ဂုံဒီမိသားစုတို့ရဲ့ဒါချက်ဆက်ပြီးတော့မှလူတန်းနဲ့ဒီနေ့ဒါဆောင်ဖြစ်ပါတယ်သူပြင်အာယုဇွန်ကုသိုလ်ရှင်များကတော့ငုံရမြို့ဘုံစိုးရနှင်းဒီလံနေထွန်းရှိဒေါ်ကျင်စိတ်တမီဒေါ်ခင်စန်းရင်ယောဂီမ209နေတဏီမျိုးနေဝေမနာရွာဥယေထွေဥယေဆွေကရည်စူးပြီးဒေါ်ခင်ဝင်းယောဂီမ130မိသားစုရဲ့အာယုံစွမ်းသက်စင်မှုဖြစ်ပါတယ်၎င်းလူရှင်မိသားစုများနဲ့တကွသူပြင်ကျမ်းကြီးနဲ့တောင်ပိုင်းတောင်ကြီးမြို့ကံရှိရကုံတယ်လန်းနေဦးဆိုင်မှာအာရှိသူကြီးဒေါ်နမ်းမြရဲ့ရှင်ယုံမမိသားစုရဲ့ယနေ့ယောဂီတော်စင်များအားကျမ်းမာရေးအတွက်တက်လေးပါအစာကြီးချောင်းစုပြောက်ဆေးများကိုလည်းပဲတရာပြွေးဉာဏ်ရှိပြည့်တို့လူတန်းဆက်ကပူဇော်ကြပါတယ်ဆိုလူရှင်များနဲ့တကွယောဂီတော်စင်အမိဘရေကုန်မောင်မအားလုံးကဥဒိညာပြန်လေခြေသူဆက်ဟောကြအပ်တော်သုတ္တနိဗ္ဗာန်ပါဠိတော်ဣတိဝပါဠိတော်တို့အခြေခံ၍ဟောကြအပ်သည်အဖို့ကောင်းမှချမ်းသာရတရားတော်ဘာတရားတော်ပါလဲဟောကောင်းမှချမ်းသာရတရားဣတိယတော်ကိုမဟောကြသည်မီမနာကြကြသည်မီမှာတရားလေးပါမြတ်တရားကိုပိုင်းခြားခြင်းနဲ့တည်မြဲတော်မူသောတောလောကသုတ္တာသဗ္ဗညုံမြတ်စွာဘုရားရှင်ဘုန်းတော်ကိုအာရုံပြုကြည့်တော့နမောတတသုံးခြင်းဖြင့်ညီညာဖြတ်ဖြတ်ပူဇော်ကြောလိုက်ကြပါဘုန်းဆိုအယောဓမ္မဆင်းမသောပဲဆက်လက်နိုင်မှသားနိုင်ကြပါ၏
여기 들어오지 마음으로 그래서 제가 보는 시발에 마토라우레 미사니네 바래래 마토라우레 미사니네 그렇다고 마토라 미사니 꼭 잼마지네 너 이 요가 바야리 마토나이무라 마토나이무라 아토와 마토라 아사 마토 나는 불에 대해 좀냐 시아봉아 배사다 배사다 쇼마 쇼마 쇼마이네 ว่าซี้จุแตกเนี่ยว่าตาฤทธิ์ศาสตร์เนี่ยเตยยอตัวเนี่ยญาติศาสตร์เนี่ยไม่ตัวเนี่ยญาติศาสตร์ครับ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 คร
မကြိုက်တဲ့အရာကိုတော့စားပါတယ်။ဘာဖြစ်လို့လဲဆိုတော့ယဟန်ဆိုတာအကြိုက်သားလို့လား။ကိုယ်နဲ့တင်းနေရောမဲ့အစားစားကတ်တူလည်းရှိတယ်မကတ်တူလည်းရှိတယ်ပေါ့။အဲ့ဒီကကြတော့မိမိတို့ကဘာလို့လဲ။ကိုယ်ကျမ်းမာရင်လည်းညီညွတ်ရင်အကြိုက်လေစားပြရတာဟုတ်လား။ကျမရင်နဲ့မညင်ညူဘူးကြိုက်လေ။အဲ့ဒီမစားစားစားလို့ရဘူး။စားလို့မရဘူးလေ။မတော်မှမတော်တာဘူး။ကျမရင်နဲ့မညင်ဘူးမတည့်ဘူးဆိုရင်ကြိုက်လေ။စားလို့မရဘူးဟုတ်တယ်မလား။ဒါကစကားပုံနဲ့ပတ်သက်ပြီးဒါလိုက်နာပြလေးဒီပေါ့နော်။နောက်တစ်ခါအဖို့မပါရင်လည်းခကြီးမသွားနိုင်နဲ့တဲ့ကြနော်။ဘာတယ်လဲ။ပေါ်တဲ့ရည်ကြီးတယ်အရှင်တော်ကဦးသေးခကြီးတော်ရင်ပေါ်တဲ့မပါတာများအခုလည်းတရားဝဲကြွရင်ဘုန်းကြီးနဲ့ကာသမားပဲရှိတယ်ဒါပါလေတပြည့်တပါပါဒါပဲဆရာတော်ကဟောရပါတယ်ဓမ္မကတိကလေမိမိတို့ရဲ့ကာမဘယ်တက္ကမမှမပါသေးနဲ့သာသနာပြုကြွတယ်ပါတရားဝဲကြွတဲ့ကာမနောက်ပါတက္ကမမပါသေးနဲ့လို့ဆရာတော်ကပြောကြတော့ဆရာတော်မပြောဘဲနဲ့ကိုဦးသေးတို့ကအဲ့ဒါကနောက်ကိုဝါသာကိုကိုအတိနဲ့ကိုအလုပ်ပြီးသားယနေ့ဒီလည်းပဲဘယ်ကြွကြွဘာလို့မှမခေါ်ဘူးသွားကျင်လက်ချင်ရင်တော့မသိနဲ့လက်ခဲ့ဒီလိုအဲ့တော့ကိုဝါသာကိုသွားတာပဲပတ်ဝန်းကျင်နဲ့ကျင်တော့ဒီကိုတော့တကောင်ကျက်ဆန်တယ်ဒီကိုတော့အတ္တဆန်တယ်လို့လည်းကျင်ပေါက်တယ်ပဲပြိဿာမရှိဘူးတကောင်ကျက်ပဲတမတ်တမတ်နှစ်ကောင်ကျက်ပဲတမတ်တမတ်ဟုတ်ရဲ့လားအဓိကကကိုကိုတီလာနဲ့မဆုဆွဲဖို့ပဲနော်ဘာနဲ့မဆုဆွဲဖို့လဲတိလနဲ့စွတ်စွဲခံရရင်စွတ်စွဲခံရတဲ့ပုဂ္ဂိုလ်ကဘာမှမဖြစ်ပေမဲ့စွတ်စွဲတဲ့ပုဂ္ဂိုလ်မှာအဘုဒ္ဓမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးခင်ဗျာတိလနဲ့ပုဂ္ဂိုလ်တိလနဲ့စွတ်စွဲခံရတဲ့ပုဂ္ဂိုလ်ဒီရှိခြင်းနဲ့ရှိမယ်မရှိခြင်းနဲ့မရှိဘူးပေါ့နော်ဒါပေမဲ့စွတ်စွဲတဲ့ပုဂ္ဂိုလ်မှာရှိတဲ့ပုဂ္ဂိုလ်ကိုစမပြီးစွတ်စွဲပြီးရင်တော့အဘုဒ္ဓမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဘူးဒါပြလို့လဲဆိုတော့တို့မြတ်စွာဘုရားကသောတာပန်ရဲ့စကားတော်မယုံနော်လက်မခံတဲ့ဝိညာဉ်ရကိုဆုံးဖြတ်နေတယ်တော်တာဘာလို့သူကိုယ်တိုင်မြင်ခဲ့ပါလဲသူကိုယ်တိုင်ကြားခဲ့ပါလဲလို့ပြောရင်တော့မဆုံးဖြတ်နဲ့တဲ့ကာယကံရှင်ရဲ့ဝန်ခံတဲ့အတိုင်းသာဆုံးဖြတ်ပါလို့အဲ့ဒီလိုလေးလေးမမရကမိကြတော့တော်တာဘာဆိုတာလိညာပြောမှလားအမှန်ပဲပြောမှလားအဲ့လိုမျက်စိနဲ့မြင်နေရောမှားနိုင်မှာမလားနားနဲ့ကြားနေရောမှားနိုင်မှာမလားဒါကြောင့်မတော်တာဘာမြင်ရင်လည်းမြင်မယ်ကြားရင်လည်းကြားမယ်အမြင်မှရင်လည်းမှားမယ်အကြားမှရင်လည်းမှားမှာပဲမှန်ရလားအဲ့တော့ကျွန်တော်တော်တော်ရဲ့စကားနဲ့တော်မှာအဲအကြည့်ပြုတ်ပြီးမတော့မဆုံးဖြတ်လိုက်ပါနဲ့လို့မြတ်စွာဘုရားကနော်အဲ့ဒီလိုအဲ့ဒီလိုနော်ဆုံးမထားတာဖြစ်တဲ့အတွက်ဦးဇင်းတို့နော်သာသနာပြုအခုအနည်း20ခရီးမှာဦးဇင်းတို့သာသနာပြုမှာသာသနာပြုတဲ့နော်ဒီခရီးတွေမှာမာတုကာမကာဝမှာခွန်ကြီးတို့ခေါ်တော်နေမရှိဘူးဒါဆရာတော်ဘုရားဆုံးမတော်ပြောတာပါတဲ့နဲ့ပုံပုံများလည်းပဲပြောမိသားဖြစ်အောင်နော်လိုက်နာဖို့အတွက်အစီပေးပြီးသားဖြစ်အောင်ပြောတာပါရှင်းလားအေးအဲ့တော့အဲ့ဒီအဖော်ကလည်းပဲမိမိနဲ့စဉ်းစားကြည့်ပေါ့ကိုယ့်ကိုကလန်ကစံပြုမဲ့အဖော်ကိုခေါ်သွားရမှာလားကိုယ်စကားနားထောင်မဲ့ပုံပုံကိုခေါ်သွားရမှာလားကိုယ်ဒုက္ခပေးမဲ့ပုံပုံခေါ်သွားရမှာလားကိုယ်ကူညီမဲ့သူကိုခေါ်သွားရမှာလားကဘယ်တိုင်းမဲ့ပုဂ္ဂိုလ်၊ကဲ့ရဲ့မဲ့ပုဂ္ဂိုလ်ခေါ်သွားရမှာလား။ဝိပန်အကြံပြုမဲ့ပုဂ္ဂိုလ်ခေါ်သွားရမှာလား။
ခီးသွားတာကိုပြောတာအဲ့ဒါကယောဂီပေါ့နော်အဲ့ဒါကပိဿုကံမှာသွားလာနေကြတဲ့ခီးအခုဘုန်းကြီးဟောမဲ့တရားကပိဿုကံမှာသွားလာနေကြတဲ့ခရီးကိုလမ်းခရီးကိုပြောတာလားတန်တရားခရီးကိုပြောတာလားတန်တရားခရီးကိုပြောတာပါဘုရားဘုဒ္ဓဘာသာကြီးဒီယောဂီပေါ့တိုက်တာလို့မရဘူးလားမရပါဘူးဗျာဘာခရီးကတိုက်တာလို့ရလမ်းခရီးကတိုက်တာလို့မရဘူးလားမရပါဘူးဗျာတန်တရားခရီးကတော့မရပါဘူးဗျာလမ်းခရီးကတော့မရပါဘူးဗျာတန်တရားခရီးကတော့မရပါဘူးဗျာသူအားလုံးဟာဘယ်ခရီးကိုသွားနေကြအဲ့တန်တရားခရီးဘယ်လောက်ရှိရုံအနာမတေကိုယံဘိကဝေတန်နာရောပုပ္ပဂောဒီနာပညာယတိခြေတော်တို့တဲ့တန်တရားခရီးအစတော့မတွေ့ရဘူးလေနော်တန်တရားခရီးရဲ့အစတော့ဘာဖြစ်လဲမတွေ့ရဘူးမတွေ့ရဘူးဘယ်နည်းဘယ်နည်းအလားစရတဲ့ကြောင်းနတ်ပြည်ကစရတဲ့လားလူပြည်ကစရတဲ့လားငရဲကစရတဲ့လားတိရစ္ဆာန်ကစရတဲ့လားသိသလားလေမသိဘူးတဲ့မရှိဘူးလားရှိလားကြည့်လေဒါကိုစကားတယ်နော်ဘယ်တော့ဆုံးမှာလဲမသိနိုင်ဘူးသိနိုင်သလားမသိနိုင်ဘူးဒါကြောင့်မလို့ယောဂီပေါ့မသိနိုင်တဲ့အတွက်တန်တရာခရီးသွားမှာအဖို့လိုလားမလိုဘူးလားမလိုပါဘူးအဲ့ဒီဘောမှာမြတ်စွာဘုရားရှင်ရဲ့အဆုံးမကတဏှာဒုတိယဘူရိတော်တချို့ကြတော့တဏှာကိုအဖို့ပြုတ်သွားကြတယ်တချို့ကဘာကိုအဖို့ပြုတ်သွားကြတယ်တချို့ကသတ္တဒုတိယပုရိသောတချို့ကသရတရားကိုအဖို့ပြုသွားကြတယ်တချို့ကဘာဝအဖို့ပြုသွားကြတယ်တဏှာကိုအဖို့ပြုသွားရင်နဲ့အိဒါဘာဝေညတ္တဘာဝံတန္တရဏာတိဝတ္တိဒီဘဝဒီဘဝဘဝဒီဘဝနဲ့နန္ဒယရှိမှာနော်ဘာရှိမှာလဲနန္ဒယရှိမှာဘာကိုအဖို့ပြုသွားရင်ရာဝဘောပြုသောယေနာရောဓမဘောင်တော်ကောင်းတို့တန်တရာတို့ကရေးမယ်တရာဘောဘောပြုသောယေနာဘာတို့ကရေးမယ်တန်တရာဘောရေးမယ်အဲ့တော့အဖို့ဆိုတာကမိနေတဲ့အရာကိုလည်းဖို့ပေးရှင်းလားမပေါ်လွင်တဲ့အရာတွေလည်းငယ်ချိုးငယ်နာပေါ့ဗျာငယ်ချိုးငယ်နာဆိုတော့ငယ်ငယ်ငယ်ချိုးခဲ့တာတွေငယ်ငယ်ကအပြစ်နာသားတွေရှိခဲ့တာတွေဟုတ်ရဲ့လားအဲ့တော့တရားနဲ့တရားကိုဖော်ပြပြီးတော့မှတို့ကတရားကိုတဏှာကိုဖော်ပြပြီးတော့လုပ်ခဲ့ရင်ငငယ်လေးတွေကတဏှာနဲ့ဖော်ပြပြီးတော့တဏှာနဲ့လုပ်ခဲ့တဲ့အရာတွေကိုပြန်ပေါ်တာပဲတရားကိုဖော်ပြပြီးတော့မှတရားနဲ့လုပ်ခဲ့တဲ့အရာတွေပြန်ပေါ်တာပဲတဏှာကိုဖော်ပြခဲ့တယ်တော့သွားကြတယ်လာကြတယ်စားကြစားကြတယ်နေကြတယ်ပတ်ကြတယ်ပြောကြတယ်ဆိုကြတယ်ဟုတ်လားပြောပြောပါပါသွားသွားလာလာစားစားတောက်တောက်နဲ့နေခဲ့တာတွေမရှိဘူးလားရှိပါရဲ့ဗျာဘသူ့ကိုဖော်ပြခဲ့တယ်ဟုတ်ကဲ့နော်ဘုသူ့ကိုဖော်ပြခဲ့တယ်တဏှာကိုဖော်ပြခဲ့တယ်အဲ့ဒီအဘောကဒီလူကမပေါ်တော်ကောင်းလို့တတိယတဲ့ဟာဘယ်လိုမှဒီအဲ့ကောင်မှလည်းမလို့ဘယ်လိုမှဘယ်လိုပြောခဲ့ရတာဘယ်လိုတော့ခဲ့ကြတာမလေးအခုကြီးကောင်မှအခုမှသွေးကြည့်နေလိုက်တာဘုသူကပြန်ဖော်ပြီးတယ်တဏှာကိုလက်ခံရလားတဏှာတရားနဲ့ပြောဟာဒီကုသူဘဲမှာဟိုကောင်မှမပါဘူးကြီး तू ကတဏှာတရားကောင်းတာအခုဒုက္ခများမလွတ်တာလို့နေကြရတာဘသူကပေါ်ပြီကုသိုလ်အရာမှဘသူကပေါ်ပြီတယ်အကုသိုလ်အရာမှဘသူကပေါ်ပြီတယ်ဒါကြောင့်ဘသူနဲ့ပေါင်းမှချမ်းသာမယ်ဟုတ်ကဲ့ဘသူနဲ့ပေါင်းမှချမ်းသာမယ်စေရတဲ့စေရတဲ့ဆိုတာဘသူနဲ့ပေါင်းလို့လဲဒီလိုဒီမှာပေါင်းလို့တော့ကောင်းလို့ချမ်းသာခြင်းရသလားစေရခြင်းရသလားချမ်းသာခြင်းရပါတယ်ခင်ဗျာရွေးချင်ပါဆိုလို့ကိုရှိတာအဲ့တော့ချမ်းသာခြင်းချင်းချင်းเนาะတဏှာနဲ့ပေါင်းရမှာလားတဏှာနဲ့ပေါင်းရမှာလားဒါပြင်တဏှာနဲ့ပေါင်းမှချမ်းသာမှာလားဆင်းရဲမှာလားတဏှာနဲ့ပေါင်းရင်တော့ဆင်းရဲမှာပါဗျာတဏှာနဲ့ပေါင်းရင်တော့ဆင်းရဲမှာပါဒါပြင်ဘာနဲ့ပေါင်းမလဲတဏှာနဲ့ပေါင်းပါဗျာတော့ရသော်ဘုရားကအာရဝကဘလူကိုဟောတယ်ဂေနုရဝေတပုရိသတသေချာဘုရားရှိတော်မူသောမြတ်စွာဘုရားကိန္တုအဘယ်တရားကဣဒာဤလောကမှာကိန္တုအဘယ်ရာကဘယ်တရားကဝိတ္တံ
ူရိတ္တအမျိုးကောင်းသားအမျိုးကောင်းသမီးများရဲ့တိဋ္ဌံမြတ်သောဝိဒံဥစ္စာယရဏကကိဉ္စုအဘယ်တရားပါလဲဒီလောကမှာအမျိုးကောင်းသားအမျိုးကောင်းသမီးတွေရဲ့အမျက်ဆုံးယရဏအဘယ်ရပါလဲမြတ်စွာဘုရားကတတိယဝိဒံပူရိတ္တတိဋ္ဌံဒီလောကကြီးမှာတဲ့အမျိုးကောင်းသားအမျိုးကောင်းသမီးများရဲ့အမျက်ဆုံးယရဏဥစ္စာဆိုတာကစိတ်ရှင်ငွေတွေမဟုတ်ပါဘူး။ဘာတွေမဟုတ်ဘူးလဲ။စိတ်ရှင်ငွေမဟုတ်ပါဘူး။ဘယ်ရလဲ။ဘာရ။ဘယ်ရလဲ။ဘာရ။စိတ်လိုချင်ရင်ဘာဖြစ်ရမလဲ။ရွှေဖြစ်ရမယ်နော်။စိတ်ဖြစ်ရမယ်။ရွှေလိုချင်ရင်လဲ။စိတ်လိုချင်စိတ်ဖြစ်ရမယ်။ရွှေလိုချင်ရွှေဖြစ်ရမယ်။လူစိတ်တက်ဟာလောကအမျက်ဆုံးကွယ်။ကြောက်ဘူးလား။ဩချစ်တဲ့ကြီးကဇောလန့်ကြတော့ခင်လိုချင်တာပို့လိုက်မယ်။မောင်လိုချင်တာရစီမယ်နတ်တော်ရှိကိုမိလာကြရင်တထေဝါဒကိုကျွန်တော်ပြောပြပါအမေခိုက်ပါလိမ့်ဩချစ်တဲ့ကြီးသားစွလန့်ကြတော့ဆိုလေချစ်တဲ့ကြီးသားကိုစွလန့်ရင်မျက်စိတွေကထွက်လာမထွက်လို့တော့မှအမေဖြစ်တော်ဖြစ်တဲ့တော့အကြမ်းင်းဖြစ်တော်ဖြစ်နိုင်မှာဘူးရှင်ပြုတ်စိတ်ထဲကမောင်ကိုသာချစ်ချင်းပါညာပေါ့လေမလုံးလောက်ကြလားဟုတ်ပါရဲ့ဗျာဘာဖြစ်တော့မပြတ်ဘူးလေဒါပေမဲ့ဒီမှာပေါ့သူတော်ကောင်းတို့ဖတရားလေးနာနေတဲ့ဖုံးလေးကကလေးကလေးမြည်လာရင်ဖြင့်ဘာနာရာပြတ်သွားပြီဘာသူပြတ်သွားလို့လို့ချမ်းသာခြင်းနဲ့လည်းရောသေးတယ်ချမ်းသာခြင်းနဲ့ဖြင့်ဘာကိုမပြတ်အောင်လုပ်ရမယ်တရားနာရင်ဘာဆုံးအောင်နာရမယ်တရားစကားဝင်ရင်လည်းဘာဆုံးအောင်ဝင်ရမယ်ဘုဘောဆောင်ရင်လည်းဘာသုံးအောင်သုံးရမယ်ဘုသူ့ကိုချင်းရအောင်ဘာမရှိဘူးဒီတရားတရားမရှိရင်ပြက်တာပဲရှင်းရလားဘာမရှိလို့ပြက်တာလဲအမေဖဲရိုက်တာရဲ့တော့တာတကယ်ဆုံးရင်ဒါလည်းတောင်းကဲဦးမင်းဆယ်စားပြီသူ့ဝိမေအေးမိမြစ်တာမပြက်ပါရှင်မဲသူ့ရဲ့ချစ်သူရဲ့ပေါ်ကြတော့ဘာမပြက်ဘူးလဲပြက်တာပြက်ဒါရင်တို့ကဘာရင်ပြက်နေကြဘာပြက်တာအဲ့ဒါကြောင့်ဆင်းရတာအဲ့ဒါကြောင့်ဆင်းရဲတာရှင်းလားအေးခွန်ကြီးကအနုပညာသမားဆိုတော့အမေအနုပညာသမားဘယ်တော့ဘယ်တော့မှမချစ်ဆိုထားလို့ခွန်တော့ဟုတ်တယ်ကြာခွန်ကြီးနာမည်ရတာတောင်သာတရားသွားဟောဆရာဝိဒိယကကြွားတယ်ဆိုတော့ဩတချင်းဆိုတဲ့ဘုရားကြွားတာလားလို့ဘုံကလို့ဘုံကဥက္ကဒရာကြွားတယ်ဆိုတော့ဩဆဲတဲ့ဘုရားကြွားတာလားဥက္ကိယဘယ်မှဆဲမှန်းမသိမေးကြည့်ခုကြီးဆဲတာအဆဲပါဘူးတဲ့အဘယ်လိုဖြစ်လို့လို့သူကဆဲတဲ့ဘုံကိုပြောနေကြတယ်ဆိုတော့ဟုတ်ဘူးတဲ့ယောဂီတွေကဟိုလမ်းဘက်ကိုလမ်းထွက်ပြီးရှောက်တော့လမ်းဘက်မတော်တော့ဖြစ်ယောဂီတွေမင်းတို့လေရှာတာလားလို့ပြောတယ်ဟာဘွားရောအဲ့လိုပြောထားတာဆိုတော့သူကသိမကြည့်နိုင်ဘူးပေါ့ယောဂီတွေလည်းဟိုဘက်သွားသေးလားခုကြီးလည်းပြောမယ်နော်ဒီကြတဲ့ဟိုပြောအောင်မယ်ဟိုနော်တပေါက်နဲ့တပါဟာလားနှစ်ခွတာဖုတ်ပါဘူးကိုသေးရဲ့ညီရောအင်းလေးအာတုတ်ကြတော့မပြီးတဲ့ကိုတော့ကဲဟာရှင်ဦးဇင်းတို့ငငယ်တော့ကဟာမင်းတို့ရှင်ကြီးယဟန်မဖြစ်ဘူးကွာဟာမင်းတို့ဗမာလူလည်းယဟန်မဖြစ်ဘူးကွာဟာဘာဖြစ်လို့လုံးလဲမင်းတို့ရှင်ကြီးကတနဲ့တနဲ့မကွဲဘူးတဲ့စုနာတုမေဗန္နေဆံခိုးဟာဒီလိုဟိုကျေနမောတ္တဆိုရင်နမောထသဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓသဒါတွေတောင်းချင်ရှိဘူးသတ်သိလို့ရှိတာဟုတ်တယ်မလားဒီဆိုင်ဟုတ်တယ်နော်အဲ့ဒီခါကျတော့ဘုန်းကြီးတို့ကညင်းတာပေါ့အမင်းတို့ဗမာတွေလည်းမင်းတို့ဗမာတွေလည်းယဟန်မဖြစ်ဘူးဒီလိုကိုဆရာတော်ကပြတော်ဝင်းနဲ့နှစ်ပါးလုံးဖွေတာဟာရှမ်းလို့ဖတ်တော့ရှမ်းယဟန်ကွာဘာလဲလို့ဗမာလို့ဖတ်တော့ကလာလို့ဖတ်တော့ကဲမဖြစ်မဖြစ်တဲ့ရာရှိလေးလားရှိပါဘူး။ဟောဘယ်တော့မှအဲ့လိုမျိုးမပြောကြနဲ့တဲ့နော်။အမှန်ဟုတ်လားမှန်လား။အဲ့ဒါတိုင်ရင်သာနော်ချစ်ကြည်မှုတွေပဲစိတ်လုံးမှုတွေပဲမှန်ရလား။အဲ့ဒီမှာနေတော့အဲ့ဆိုလိုတာကတော့မပေါ့တော့ကောင်းလို့ဦးသိန်းတို့တချင်းဆိုချင်လို့မဟုတ်ပါဘူး။အဲ့ဒီတည်းမှာယောဂီတို့နားနဲ့သိခြင်းနဲ့အပိုင်းကလူတရားတဲ့ကြံတဲ့အရာတွေတော့နော်အပြက်မခံနိုင်ဘဲနဲ့ဒါရတရားပြည့်သွားတာကပို့ပြီးတော့မဆိုးဘူးလား။ဘာတရားတည်တာကသိုးတယ်ဘာတရားဆိုတာအဲကြောင့်ဒါရတရားကိုအဖို့ပြုတ်ကြည့်တော့မှတခြားသွားမှလားတန်တရားခရီးကိုသွားရမှာတန်တရားခရီးကိုသွားရမှာတန်တရားခရီးကိုသွားတော့မြတ်စွာဘုရား
ြားကတတိတဝိဒံပုရိသကသစ္စာဒီလောကကြီးမှာအမျိုးကောင်းသားအမျိုးကောင်းသမီးများရဲ့အနှစ်ယတနာဥစ္စာဆိုတာကတရားတရားပါပဲတဲ့အဲ့ဒီတရားတရားနဲ့တဲ့ကာမောဂဘောဂဒိဋ္ဌောဂအဝိဇ္ဇောဂဩဃဘယ်နှပါဘယ်လဲပြောကာမောဂဘောဂဒိဋ္ဌောဂအဝိဇ္ဇောဂဩဃဘယ်နှပါကာမောဂဆိုတာကရူပယုံတတ္တယုံခန္ဓာယုံရတ္တယုံဘုဒ္ဓဘာယုံဆိုတာကအစေအတန်အနန်အရသာတိတိတရားအာယုဘရမလည်းဟာအဲ့ဒီအာယုငါးပါးကိုဟောရီတဏနဲ့ခံစားတာကိုတော့ဘာဩဃကာမောဃဘာဩဃကာမောဃအဲ့ဒီရူပယုံကြီးခံစားတဲ့အခါမှာကိုယ်တယောက်တည်းနဲ့မကပ်ဘူးကိုယ်တငယ်ချင်းကိုယ်ချစ်သူကိုယ်ပေါင်းနေနေအတူတူမခံစားဘူးလားခံစားပါဘူးအတူတူခံစားတာလည်းဘောဩဃသူလည်းတဏပဲဘာသူလည်းလဲတဏပဲနော်ဒါနဲ့ကာဘောကလည်းဘာလို့လဲတဏ္ဏဘောကလည်းတဏ္ဏခိဘောကလည်းတဏ္ဏတဏ္ဏတစ်ခုလေးပဲเนาะတဘောပေါ်ရလားတဏ္ဏပါလိုက်ဒီအပါမိသားကိုဒီဒီပါတဲ့တဏ္ဏတော့မပါဘူးပေါ့ရှင်းရလားအေးအဲ့တော့တဏ္ဏပါလိုက်ဒီဒီကပါလို့ပါရတယ်မပါလို့ကိုမရတာရှင်းလို့ရှင်းရလားမပေသေးရင်ပါလာမှာပဲပေရောပါမလာဘူးရှင်းလို့ရှင်းရလားဒါကြောင့်ကာမောဂါဟောငါးပြအာယုကမကုံခံစားရတာကဘာဩဃအေးဆိုအာဟောရဩဃဆိုရာဘေဟာနဲ့လို့ဩဃဆိုရာဘေဟာနဲ့တဘာဝတိအောင်ဝေရှာဇံမှာမြုပ်ပြန်မြုပ်ပြန်လောကရံတဲ့မြုပ်ပြန်မြုပ်ပြန်တန်လျရတဲ့ခန္ဓာမစင်းတဲ့တန်လျာဝဲပါဩဃဆိုရာဘေဟာလေလို့ဩဃဆိုရာဘေဟာလေတဘာဝတိအောင်ဝေရှာဇံမှာတဘာဝတိအောင်ဝေရှာဇံမှာမြုပ်ပြန်မြုပ်ပြန်တန်လျာတဲ့မြုပ်ပြန်မြုပ်ပြန်တန်လျာတဲ့ခန္ဓာမစဲတဲ့တန်လျာဝဲပါခန္ဓာမစဲတဲ့တန်လျာဝဲဆက်နေလို့၄င်းကြည့်လိုက်ဘယ်မှမဘယ်သူမှမရက်နိုင်ဘူးနော်ဓာတ်နဲ့လဲနေတာမဟုတ်လားအဲ့ဒါတခြားလားတဏှာလားဘယ်သူကိုပေါ်ပြပါများလို့တဏှာကိုပေါ်ပြပါများလို့နော်အဲ့တော့တဏှာကိုပေါ်ပြပါများလားတော့ကုသိုလ်ကောင်းမလုပ်တာကိုကမတူဘူးကာမဂုဏ်ခံစားဖို့ဘဝထဲမှာမပြောဖို့နော်အဲ့ဒီလိုပြုလာတဲ့ခါကျတော့ဘသူကပေါ်ပြလို့တဏှာပေါ်ပြအဲ့တဏှာကပေါ်ပြလို့အဲ့တော့တဏှာပေါ်တော့သူလည်းသိလို့ဖြစ်ရတာလားမသိလို့ဖြစ်ရလားမသိလို့ဖြစ်ရအဲ့တော့မသိတာကတခြားလားအဝိဇ္ဇာလားဒီလိုနဲ့တဏှာထဲမှာမလဲဦးလားလဲနေလားလဲနေတာတခြားလားဩဃလားဩဃတခြားဩဃလားအဝိဇ္ဇာဩဃလားအဲ့ဒါကိုတွဲပြောလိုက်တော့အဝိဇ္ဇောကတွဲပြောလိုက်တော့အဝိဇ္ဇောဩဃဘယ်နှပါဧပါဘာဒီလဲကာမောကဘောဩဃဒိဋ္ဌောကအဝိဇ္ဇောအဲ့ဒီဩဃ၄ပါးကိုတဲ့ဘသူနဲ့တွေ့ရမှာလဲအဲ့ဒါတရားနဲ့တွေ့ရမှာနော်ဘာတရားနဲ့တွေ့ရမှာလဲတဏ္ဍရာလေးကိုအဖို့ပြုမယ်ဆိုရင်ပြည့်တို့တဏ္ဍရာလေးကမတော်နိုင်ဘူးလားမတော်နိုင်ပါဘူးခင်ဗျာဒီရွေးကြီးပေါ့ဘုရောကောင်းတို့ကဲပဋိစ္စသမုပ္ပါဒ်ကိုကြည်လိုက်တဲ့တို့ကသစ္စာမသိတော့တရားပြုကြသလားကုသိုလ်ကောင်းမှုတွေပြုကြသလားကုသိုလ်ကောင်းမှုတွေပြုကြတယ်အဲ့ဒီသစ္စာမသိတာကပဋိစ္စကုသိုလ်ကောင်းမှုပြုခဲ့ကြတာကပဋိစ္စဝိဇ္ဇာပိစယံပဋိစ္စအဲ့ဒါလေးဖျားကလေဟောဒီအဝိဇ္ဇာအုပ်ချုပ်ပြီးတော့မှလောက်တဲ့ကုသိုလ်မင်္ဂမြတ်ရင်ဒုက္ခသစ္စာရမှာပဲလို့ဖျားဟောတာယုံကြည်ရဲ့လားအဲ့ဒီယုံကြည်တာကိုဘာလို့ခေါ်အဲ့ဒီတရားတရားနဲ့ယောဂီပေါင်းသူတော်ကောင်းကိုယုံကြည်ပြီးတော့မှတစ္ဆာမသိပဲနဲ့ယမ်းလူမှန်းလူအကန့်လူလူချင်းလူလူရမှာလားတစ္ဆာသိအောင်လူပြီးမှလူရမှာလားတစ္ဆာသိအောင်လူရမှာလားဒီနေ့တရားနဲ့နေကြတဲ့ယောဂီပေါင်းသူတော်ကောင်းရဲ့ခန္ဓာဘယ်နှပါးလဲဒီမှာတစ္ဆာသိဖို့လို့ရပါလိမ့်လဲဆိုတော့ဝိညာဉ်ဘာတစ္ဆာဘာတစ္ဆာဘုရားတစ္ဆာအိုဒုက္ခတွေမပါဘူးလားအနာဒုက္ခလည်းမပါဘူးလားအတိဒုက္ခလည်းမပါဘူးလားပါပါပါဘာသစ္စာဒုက္ခသစ္စာအဲ့ဒါတဏှာပေါ်ပြုတ်ပြီးတော့မှလုပ်ခဲ့တဲ့ကုသိုလ်နော်ဘာကိုအဖို့ပြုတ်ပြီးလုပ်ခဲ့တဲ့ကုသိုလ်တဏှာပေါ်ပြုတ်ပြီးလုပ်ခဲ့တဲ့ကုသိုလ်အဲ့တော့ခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာဒုက္ခသစ္စာကိုဒုက္ခသစ္စာလို့သိရဒီလိုမှလည်းမြတ်စွာဘုရားဥပမာပေးတာလေးကတိတ်ပြီးတော့မှဖြစ်ရောက်တဲ့ဒီနေရာလေးကိုတရားနှောက်ခဲ့လူတယောက်ကိုပြစ်ဒဏ်ချတော့လေဆိုတော့
佛陀噶阿那不过达噶，这要噶培培，喏，财噶干，这要噶伢培财噶干，财噶你爹妈催，来钱也不来钱也爹催，来过来该财过来嘛，哎喽妈比罗嘛爹催可怜，不来钱喽，下地啦，阿公忙干务，爸公忙干嘞，阿公忙干，培嘞我姑妈嘞。别人不给钱吗？别人不给钱吗？他都不给我的，阿娜不给他，他都不给我的，别人要的，别人的，别人要，你要别人的，别人要，要几包？别人要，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 那别人呢？我给吃吗？哦，俺那不干了，喏。哎，你家家都他妈帮不着搞了，没来亲戚，来亲戚。啊，别不嘞？来呀，没得把刀嘛包。哎，这没都他妈帮不着搞了，这个第三第个家人啦。第三没得啦，哥。那不那俺屋子这边嘛，不过里面工作呀，这边嘛容易帮到，没人家会啦。你家都在做干的没？把我搞你了。那我，你把我的高年了，骨头高不了，没得骨了，骨头高不了咋个？为啥被谁呀？咋个？俺那不跟他这样，咋个？爸不跟他这样，俺那不跟他这样。那我这要个，那就叫他来呗。前两年呢，前两年呢，他就叫个阿骨头的没得骨了，低个拉走了，那低咋个？前两年呢，前两年呢，阿骨头了咋个？为啥被谁呀？大家安娜不管他，怎样？安娜不管他，怎样？怎样？那个孤独呢？阿孤独，叫什么名？孤独呢？阿孤独。你看他那个样，姑娘比你看他呢？阿姑娘比你看他，听见没有？姑娘比你看他呢？阿姑娘比你看他。哎，你看他呢？这嘛，我就知道他不多嘞。为啥？为啥？为啥？巴黎巴古马蒂达。为啥？为啥？马蒂达啊？你别说起来吧，你啥？哦，咱屋里啊，都在抢那奖了，谁也奖了，谁也奖啊？咱屋里呀，谁也奖啊？你啥个？谁也奖啊？你啥个？怕奖吗？谁也奖啊？怕你啥？咱们谁也奖你都给你，下哪里个家了？抢那奖的也满了，谁也奖的也满了。咱们都干出来，咱家出来，谁也出来。你啥说的？马里亚拉，马里亚拉，我们周哥哥，你啥个？周哥哥，你啥个？嘿，看哪几个把你啥？把酒嘛？把酒嘛？把钱呢？叫你都给都压了了，钱也叫你都给都压了了。不把你啥一压你嘞？看哪门的吧？把你嘞为娘。把住你嘞！他们没准嘛，帮助到我喽。米基和布曼，弟弟啦，我弟姑爷，你说别个弟哥嘛，公爷嘞，看啥你啦？他米基追嘞，我生嘞，读嘞，读嘞嘞，喏，哎，追我生嘞，读嘞，读嘞。哎，咱们家现在不过，哎呦，你来什么？哈，我都别说别个好啥嘞，但是呀嘛，多卡有脚嘞，但是我都多卡有脚，哪边我装嘞？都要破病嘛！啊，孤独，还没孤独过，没几年嘞，没六十年孤独里面，没六年他妈不会那话，哎，你孤独里看啥子嘛？没地方搞包了，我都要娘的。可以在哪个里？当龙啊，都当个在路边，他们路都开的，对了，你看都不羡慕了。他们一屋子都八岁了。哎，都为都为都为个帮内幕呢，八步了路下来了。这里嘛，如果我抢到了，阿伟来了，对不对？该中给他嘞，刚好中给他嘞。抢啥呀？都刚刚我们抢到了嘞。哪抢呀的？你们刚木生意那边，那青年那边生意那边，就我们这头块这边那边，那你们别的头块这边那边，你们那边的头块这边那边，全部别的头块这边那边去了，我看见你了。那下月来了，下月来了。
အတူကလူချင်းလူတောင်းခဲ့တာလေဘသူဝမ်းထဲမှာရှိနေလဲကိုဝမ်းထဲမှာအမလေးရောက်လို့အမလေးကသူများတိရှိတာမဟုတ်ဘူးဘသူဝမ်းထဲမှာရှိတာလို့ကောင်းနေတဲ့တရားလားမကောင်းနေတဲ့တရားလားကောင်းနေတဲ့တရားအဲ့တော့မကောင်းနေမှန်းသိသလားဆိုတော့လေသိပါဘူးသိကြပြီလားသိပါဘူးသူကပေါ့မှာလားတရားနဲ့ပေါ့မှာလားတရားနဲ့ပေါ့မှာလားတရားနဲ့ပေါ့မှာလားဘသူရှိပြောတော့ရတနာရှိဘုန်းကြီးရှိဘုသူရှိတော့ဘုန်းကြီးရှိပြောတာအိမ်ရောက်လို့ရှိရင်မလေးဘုန်းကြီးပြောလို့ပြောခဲ့ရတာသမီးရဲ့မိမသမီးကိုချစ်တယ်ဘယ်ပြစ်နိုင်မှာလို့ဘယ်သိမ့်ပါဆိုတာတကယ်ဘယ်ဘွားနဲ့နေရတာမှာကိုပဲနဲ့ဘုသူရှိပြောဘုန်းကြီးရှိပြောတာဘုသူ့ကိုမကောင်းတော့ပြောတာဘုသူရှိပြောတော့ဘုန်းကြီးကတရားဟောတာနိုင်ဝဲတနာကနေတိုင်း24နိုင်အချိန်လေးတော့မှမချန်ညင်ဘူးအိမ်မထဲဒီလိုက်ပေါ်တာမှန်ရလားအဲ့တော့ဘုန်းကြီးဟောတဲ့တရားတွေတဏှာဟောတဲ့တရားဘယ်တရားအကောင်းလဲတဏှာနားရှင်းလို့ကြားလိုက်ပါအေးအဲ့ဒါကြောင့်ဟောဒီတဏှာကိုအဖို့ပြုရင်တခြားရမှာလားဒုက္ခရမှာလားဒုက္ခရမှာအဲ့တော့တဏှာကလက်ညှိုးညော်သွားခြင်းညော်သွားခြင်းချင်းယောဂီကောင်းသောအာနာဘုကေသကမင်းလိုခြင်းနဲ့ဒုက္ခရောဆိုမှတခြားတဲ့ပြစ်ချလိုက်တာလားမိကြီးတွေနဲ့ပြစ်ချလိုက်တာလားမိကြီးတွေနဲ့ဒီလိုပြောမှနားလည်မှာနောက်တော့ပရိသတ်သမ္ပတ္တိယပရိသတ်သမ္ပတ္တိယဘဝဇာမစ္စည်းသင်္ခါရတော့တော့ဖြုံးလို့မဖြုံးဘူးရှင်းလားအေးယောဂီပေါင်းငငယ်တုန်းကကလေးအဲတရေပုံမြင်ဘဇုပုံမြင်အဖွားတွေအဖိုးတွေကနာအတော်တွေကပြောတော့တိတိတာပုံမြင်ပြောပြဘဇုကြီးသုံးကောင်ကြောင်ပြောပြပြီးတော့ကြောက်တော့အခွန်းနားမှာအန်တီနော်ရင်ခွင်ထဲမှာအတက်ဖက်ထားကြောက်ကြောက်ကြီးနဲ့ပါလို့ချင်းအားထောင်းနေတယ်အခုလည်းပဲယောဂီတို့ကဒီအမှာခန္ဓာငါးပါးမရှိဘူးလားရှိပါရဲ့ဗျာဘာသစ္စာဒုက္ခသစ္စာမကြောက်ဘူးလားဒါပေမဲ့တဏှာကဟောတော့ကြောက်ကြောက်ကြီးနဲ့လူကျင်လားကြောက်ကြောက်ကြီးနဲ့လူကျင်နေလားမှန်ရဲ့လားဘယ်သူကပေါ်ပြီးတဏှာပေါ်ပြီးဘယ်သူကပေါ်ပြီးတာလဲတဏှာပေါ်ပြီးတာလို့ပါဆွဲကောင်းနေနော်ဆွဲကောင်းနေဒါကြောင့်တို့ကပေါ်ကိုတော့ကောင်းလို့တဏှာကိုပေါ်ပြီးလိုက်တဲ့ခါကျတော့ခန္ဓာငါးပါးဘာသစ္စာဒုက္ခသစ္စာကိုရတာလည်းဘာသစ္စာနာရတာလဲသိရတာလဲဖြစ်ရတာလဲသိရတာလဲဒီနေ့ဖြစ်လာတဲ့နဲ့တခြားလားသိရတာလားဟိဘာသစ္စာယုံရဲ့လားမြင်အောင်ကြည့်ကြပါတရားကိုခေါ်ပြုပြီးမြင်အောင်ကြည့်လိုက်စမ်းပါနော်အဲ့တော့တရားကိုခေါ်ပြုပြီးမြင်အောင်ကြည့်လိုက်လို့ရှိရင်ဒါဟာဩဒုက္ခနာကြီးကဒုက္ခသစ္စာပဲလို့သိရင်မြတ်စွာဘုရားကနော်ဟောဒီသရတရားကတဲ့နော်ဩဃ၄ပါးကိုလုံမြောက်စေရဲဆိုတာဟောဟောဒီသရတရားရှိတဲ့ရှင်များတို့ဒုံလဘရန်ကြီးကိုကြားတဲ့မြို့ကောင်းသားမြို့ကောင်းသမီးများကလည်းပဲရှင်ဆောင်သက္ကတရားဆန်ဝယ်လဲဝင်လိုက်တော့ယနေ့အများကြီးခံစားနေတဲ့အာယုံ၅ပါးကာမဂုဏ်တွေကယနေ့သူများတဲ့စာရင်ပို့မှာအဲ့ဒီကာမဂုဏ်ခံစားတဲ့ကာမောဂါတွေလွတ်မလာဘူးလားလွတ်ပါပါဘုရားဘုသူ့ကိုဖော်ပြလိုက်ရောသရတရားဒိဋ္ဌောကတဲ့ဟောခန္ဓာကြီးကဘာသစ္စာဒုက္ခသစ္စာယောက်ျားမင်းမှာဘုဟုတ္တတော်ပဲရှိတာလားခန္ဓာ၅ပါးပဲရှိတာခန္ဓာ၅ပါးပဲရှိတာအဲ့မှာတရားတရားနဲ့နော်နားထောင်လိုက်တဲ့ကြင့်ကြံလိုက်တဲ့အကျင့်တွေကြောင့်ဒီနေ့မိမိရဲ့ခန္ဓာကြီးကဒုက္ခသစ္စာလို့သိလာတော့ငါ့ကိုငါ့ဟာငါ့ဥစ္စာလို့ယူသေးလားယူပါဘူးခင်ဗျဒီပြုတ်မသွားဘူးလားယူပါဘူးခန္ဓာကြီးကဘယ်ဘုံဘဝရဲ့ဒုက္ခသစ္စာဆိုတော့ဘယ်ဘဝပြန်သွားပြောချင်သေးလို့ယူပါဘူးအဲ့မှာဘဝကနော်ချုပ်မသွားဘူးလားမကူနိုင်ဘူးလားဒါယာယီကူနိုင်ပြီအဝိဇ္ဇောကတဲ့တစ္ဆာပတိတာပါလေဝိဇ္ဇာဒီနေ့ယောဂီမောင်တို့ထိုက်တက်တော့မိမိတို့မှာနော်ခန္ဓာကြီးရဲ့ကြောင်ကျိုးချစ်ပြက်သမုဒိယကြောင့်ဒုက္ခဖြစ်ပုံလေးနားမလည်ဘူးလားအဲ့ဒါတခြားကိုလွန်မြောက်တာလားအဝိဇ္ဇောကကိုလွန်မြောက်တာလားဝိဇ္ဇောဘယ်သူကိုဖော်ပြလိုက်လို့တရားဒါကြောင့်ဒီနေ့ယောဂီမောင်တို့ချမ်းသာခြင်းရင်ဘာကိုဖော်ပြရမလဲမကောင်းတဲ့ဖော်လားကောင်းတဲ့ဖော်လားအဲ့ဒီဒီဘောရတရားနာမည်ကပါလေအဘောကောင်းမှချမ်းသာရာပြောကြည့်ပါဦးအဘောကောင်းမှချမ်းသာရာမကောင်းတဲ့ဘောကဘယ်သူလဲတဏှာချမ်းသာမလားဆင်းရဲမလားဆင်းရဲပါဘူးအေးအဲ့တော့တစ္ဆာဘောရင်သူကဘာတစ္ဆာလဲဘောရမလားပယ်ရမလားပယ်ရပါဘူးပယ်မယ်ဆိုရင်မတိမဲ့နဲ့ပယ်လို့ရမလားပယ်ရပါဘူးဘာတစ္ဆာကိုသိရမလဲဒုက္ခတစ္ဆာကိုသိရဘာတစ္ဆာကိုပယ်ရမလဲဘုရားတစ္ဆာပဲပယ်လိုက်တော့ဘာတစ္ဆာချုပ်မလဲဘုရားတစ္ဆာချုပ်ပါတစ္ဆာဘွားလို့မင်းကတစ္ဆာသွားလို့ဘာတစ္ဆာဘွားလို့တစ္ဆာဘယ်နှပါဘယ်နှပါခန္ဓာဖြစ်ဖြစ်ဘာတစ္ဆာဘု
တဲ့ညာကတရားသစ္စာတည်သွားတဲ့မကောင်းတဲ့အဖို့တဏှာကဘာသစ္စာဘူရသစ္စာအဲတရားဖို့ပြလိုက်တော့ဟောမချမ်းသာဘူးလားချမ်းသာပါဘူးအဲဘုရားနဲ့တည်ခြင်းပြုတ်ပြီးတော့မှချမ်းသာတော့တာကနိရောဓသစ္စာဘာကောင်းလို့ချမ်းသာတာဘာကောင်းလို့ချမ်းသာတာဘာကောင်းလို့ချမ်းသာတာအဲအဖို့မကောင်းရင်ဒုက္ခရမယ်အဖို့ကောင်းတော့ချမ်းသာတယ်လို့သဘောပေါက်ရင်ယောဂီပေါင်းတော့တရားကိုအဖို့ပြုတော့မှယောဂီပေါင်းတော့တန်တရာခကြီးထဲမှာချမ်းသာဒုက္ခအစစ်ဖြစ်တဲ့နိဗ္ဗာန်ကိုရအောင်ယောဂီပေါင်းတော့စိတ်ကြံပေါ်မြန်အားထုတ်ကြပါလို့တိုက်တွန်းရင်ဟောကြားအပ်တော်တရားတော်ဤမှာတွင်ဤကုန်းကပ္ပအဆုံးသတ်ပါတယ်အာ